အဲ့တော့တမလို့အနေနဲ့ကောဒီ viewer ကိုအဆုံးရှုံးခံမလားဆိုရင်တော့ကျွန်တော်တို့ကတော့အဆုံးရှုံးခံမယ်လို့တော့ကျွန်တော်မထင်ဘူးဗျ။ဘာကြောင့်လဲဆိုတော့ဒီ viewer တကူကြသွားပြီဆိုရင်တော့လက်ရှိတမလို့ခေါင်းဆောင်တွေဖြစ်တဲ့နာဆာကဥက္ခရဒါတော်လေးကိုတိတ်ခါကြမယ်အနေထားပဲဗျ။ဒုတိယအချက်ကတော့ကျွန်တော်တမလို့ရဲ့ဂုံတိတ်ခါတတိယအချက်ကတော့ဒီနိုင်ငံရဲ့ဂုံတိတ်ခါတိပါကျွန်တော်တို့ကြနိုင်မယ်အနေထားပါပဲ။ဟိုတကယ်မဟာ viewer ကြားတဲ့မဟာ viewer ကြားတဲ့ viewer တကူဖြစ်တယ်။အဲ့တော့အဲ့ viewer နဲ့ပတ်သက်ပြီးတော့ A ကမိတ်ဆွေများအလုံးပဲမင်္ဂလာပါ။ Top News မြန်မာ Channel ကနေကြိုဆိုလိုက်ပါတယ်။ဒါတမလို့ရဲ့သဘောထားကြီးမှုကြောင့်ကျွန်တော်တို့ဒီနေရာမှာတက်တယ်ပဲပြောပါမယ်။တမလို့ရဲ့သဘောထားကြီးမှုကြောင့်ကျွန်တော်တို့စကိုင်းတိုင်းဒေသကြီးပြာချခဲ့ရတယ်မကွေးတိုင်းဒေသကြီးပြာချခဲ့ရပါတယ်အဲ့တော့လက်ရှိထပ်ပြီးတော့တမလို့ကထပ်ပြီးသဘောထားကြီးမယ်ဆိုရင်တော့ရှမ်းပြည်ဒေသက PDF တွေ PDF တွေလှုပ်ရှားနေမြေ PDF တွေလွတ်မြောက်နေမြေဖြစ်ပါတယ်အဲ့တော့ဟောင်းမလင်းမြို့ကြပြီဆိုရင်တော့ကျွန်တော်တို့ကုန်းလန်းနေပိတ်ဆို့ခံရမယ်ပြီးတော့ရွှေပြည်မြို့ကြမယ်ဆိုရင်တော့ကျွန်တော်တို့ချင်းတွင်းမြို့အထက်ပိုင်းကလုံးဝပြတ်တောက်မယ်အနေထားပါပဲအဲ့တော့နာဆာကရဲ့အချုပ်ချာအာဏာကကျွန်တော်တို့နောက်တစ်ချိန်မှာမေးခွန်းထုတ်ရမယ်အနေထားပါပဲဒါတော့ကျွန်တော်ဒီအချိန်နဲ့ပတ်သက်ပြီးကျွန်တော်စောင့်ကြံနေထားပါမယ်။အဲ့တော့မှကျွန်တော်တို့ဒီရှမ်းနီရဲ့ရှမ်းနီတိုင်းသားတွေရှမ်းနီလူငယ်အဖွဲ့အစည်းကျွန်တော်ဖုန်းနဲ့ဆက်သွယ်ရပါတယ်။သူတို့ဘာပြောလဲဆိုတော့တက်မလို့ကလည်းကျွန်တော်တို့လက်နက်ပေးပါဗျာ။တတိရှိလက်နက်ပေးပါကျွန်တော်တိုင်းပြပေါ်ဘယ်တော့မှတက်ဆာမပေါဘူးတဲ့။တက်မလို့ကကျွန်တော်တို့လက်ရှိရလားတက်မလို့ရဲ့ဒီစီရင်အကူအညီဆိုတာကလည်းကျွန်တော်တို့ဟလာကျွန်တော်တို့ဘာမှဒီဖြစ်လောက်တဲ့အနေသာမဟုတ်ဘူးလို့သူတို့ပြောတယ်ဗျာ။ဒါတော့သူတို့ပြောတာပေါ့အဲ့တော့တက်မလို့ကလည်းလက်ရှိကျွန်တော်စကိုင်းတိုင်းမကွေးတိုင်းမှာတက်မလို့ရဲ့တက်မလို့ဒီပြည်သူစစ်တွေကိုသူတို့လက်နက်အင်အားထောက်ပံ့နေဗျာအဲ့တော့ထောက်ပံ့တဲ့ကောင်ကမှဘာထောက်ပံ့လဲဆိုတော့နံပါတ်1တလုံးလုံးတနက်တယ်ဗျာနံပါတ်2ကပိုင်းရဲ့ဟိုဒီလက်နက်တွေထောက်ပံ့တဲ့ကောင်ကကျွန်တော်တို့ကဒီ KI ဖွဲ့ကိုကျွန်တော်ဘလို့တိုက်ရမှာလဲကျွန်တော်မေးတယ်ပို့မလဲမေးပါမယ် KI ဖွဲ့ကိုကျွန်တော်တို့အဲ့ဒီလက်နက်ကင်ထားတဲ့ပြည်သူစစ်တွေက KI ဖွဲ့ကိုဘလို့တိုက်ရမှာလဲဘလို့ပြန်ပြီးခုခံပါလဲ KI ဖွဲ့ထောက်ပံ့ထားတဲ့ထောက်ပံ့မှုနဲ့ရက်တည်နေတဲ့လက်နက်ကင်ဖွဲ့တွေကစစ်သွေးကြောအဖွဲ့တွေက KI ထုတ် Rifle တွေနဲ့ Rifle တွေ 40 တွေနဲ့အလုံးရင်းနဲ့ထိုးစစ်ဆင်တဲ့အခါမှာကျွန်တော်ကဒီတလုံးလုံးနဲ့ထိုင်ပြနေရမှာလားအဲ့တော့မြမတမိုင်းမှာရှိခဲ့တယ်အဲ့တော့ဘလောက်ထိမျိုးချစ်စိတ်ဓာတ်တွေထက်တန်နေတော့လဲပဲလက်နက်အင်အားမမျှတလို့ကျွန်တော်တို့သူ့ဂျုံဘွားရောက်ခဲ့ရတဲ့တမိုင်းစင်လာတွေရှိခဲ့ပါတယ်အဲ့တော့တမလို့အနေနဲ့လည်းပြည်သူစစ်တွေကိုကျွန်တော်ယုံကြည်ခြင်းနဲ့လက်နက်တက်ဆင်ပေးပါယုံကြည်ခြင်းလက်နက်တက်ဆင်ပေးဖို့လိုပါတယ်အဲ့တော့အချို့တော့ကျွန်တော်တမူးမြို့နယ်တချို့မှာတော့တမလို့ကပြည်သူစစ်တွေကို G3 G4 တွေတက်ဆင်ပေးတာရှိတယ်ကလေးမြို့နယ်ပြီးရင်ကျွန်တော်ဂံကောနေရာအချို့မှာတမလို့က G3 G4 တွေတက်ဆင်ပေးတာရှိတယ်ဒါပေမဲ့အဲ့ဒီတက်ဆင်ပေးမှုကပြည်သူစစ်အဖွဲ့တွေအားလုံးကိုတော့ကျွန်တော်တို့လွှမ်းခြုံနိုင်တဲ့အနေအထားတော့မရှိဘူးဒီနေရာမှာကျွန်တော်ပုံမှန်လည်းပြောရမယ်ဆိုရင်ရှမ်းမြောက်မှာရှိတဲ့ပြည်သူစစ်တွေရဲ့ရည်တည်မှုနဲ့စကိုင်းတိုင်းမကွေးတိုင်းမှာရှိတဲ့ပြည်သူစစ်တွေရဲ့ရည်တည်မှုကလုံးဝမတူပါဘူးထို့တူပါပဲဒီကချင်ပြည်နယ်မှာရှိတဲ့ရှမ်းနီလက်နက်ကိုင်အဖွဲ့တွေပြီးရင်ကျွန်တော်လီဆူအခြားသောလက်နက်ကိုင်အဖွဲ့တွေရဲ့ရည်တည်မှုကလုံးဝမတူဘူးရှမ်းမြောက်မှာရှိတဲ့ပြည်သူစစ်အဖွဲ့တွေရဲ့ရည်တည်မှုကတမျိုးအဲ့တော့ကျွန်တော်ဒီနေရာမှာခွဲခြားပြီးမပြောတော့ပါဘူးသူရဲ့ရည်တည်မှုကတမျိုးကချင်ပြည်နယ်မှာရှိတဲ့တိုင်းသာလက်နက်ကိုင်အဖွဲ့တွေရဲ့ရည်တည်မှုက KI ရဲ့လူခွင့်ချုပ်ပါမှုလူသစ်ဆူဆောင်မှုဘာသာရေးတူတူမှုလူမျိုးမျိုးမှုတစ်စင်စလုံးဖိနှိပ်မှုတွေကြောင့်လက်နက်ကိုင်တာမတူဘူးအညာမှာရှိတဲ့ပြည်သူစစ်တွေရဲ့အခြေအနေကကိုယ့်ရဲ့မိဘတွေကိုတတ်တယ်ကိုယ့်ရဲ့ဖုံးမျိုးကိုတတ်တယ်ကိုယ့်ရဲ့ဆရာသမားတွေကိုတတ်တယ်ကိုယ့်သားသမီးကိုတတ်တယ်ကိုယ့်ရဲ့ဆွေမျိုးတွေကိုတတ်တယ်နိုင်ငံဝင်တွေကိုတတ်တယ်အဲ့ဒီလိုကိစ္စတွေကြောင့်လက်နက်ကင်တာမတူဘူးကျွန်တော်တို့ဒီနေရာမှာပုံမှန်လည်းပြောမယ်ဆိုတော့ဒီနိုင်ငံတော်အနေနဲ့လည်းလက်နက်ကင်ပြည်သူစစ်အဖွဲ့တွေကိုဟလာဒီပုံသေးနီးတစ်ခုထဲနဲ့ကျွန်တော်တို့သွားပြီးတော့မတတ်မှတ်စေချင်ဘူးမတူဘူးပြကျွန်တော်အစင်းတရားလည်းမတူဘူးအနှစ်သာရလည်းမတူဘူးဒါကြောင့်ကျွန်တော်တို့ဟလာပြည်သူစစ်အမှန်ရင်တော့ဒီလက်နက်ပဲတက်ကမယ်ဆိုရင်တော့ဒါကကျွန်တော်တို့တိတ်ပြီးတော့ဒါကျွန်တော်တို့ရလက်ကောင်းနေထွက်ဖို့နဲပါလေ။ဘာကြောင့်လဲဆိုတော့ဒီ KIA ကသူ့ကိုတစ္ဆာခံထားတဲ့လက်နက်ကိုင်အဖွဲ့တွေကိုလက်နက်ကိုင်အဖွဲ့တွေကိုဒီ rival ကောင်းကောင်းဒါကျွန်တော်တို့ဒီအနီးကပစ်တဲ့40ပေါ့လေ40တွေကောင်းကောင်းတက်ဆင်ပေးချိန်မှာတက်မတော်ကဟဲ့လားဒီတက်မတော်တူပူပေါင်းပြီးတော့နိုင်ငံတော်ကောင်းတောင်းကိုထမ်းဆောင်ပေးနေတဲ့ပြည်သူစစ်တပ်ဖွဲ့ဝင်တွေကိုဟဲ့လားဒီကာပိုင်လေးပေးလိုက်တက်လုံးလုံးလေးပေးလိုက်ဆိုတာကတော့ကျွန်တော်တို့စီရေးအရည်မှန်းချက်ကတော့အောင်မြင်ပေါက်မြောက်ဖို့အခွင့်အလမ်းနဲတယ်လို့ပဲကျွန်တော်ပုံမှန်လင်ပြောချင်ပါတယ်ဒါကြောင့်တက်မတော်အနေနဲ့ပြည်သူစစ်တွေကိုယုံကြည်ပေးပါတက်မတော်နဲ့အတူတက်မတော်နဲ့အတူနိုင်ငံတော်အတွက်အသက်ပေးနေတဲ့တိုင်းသားအဖွဲ့ဇီးတွေကိုယုံကြည်ပေးပါလို့ကျွန်တော်တင်ပြပေးချင်ပါတယ်ကလတန်မြေရဲ့ဒါဘေးမှာရှိတယ်ပြီးရင်ကျွန်တော်အိန္ဒိယမြန်မာနိုင်ငံတိဆောက်နေတဲ့နိုင်ငံပူးပေါင်းပြီးဆောင်နေတဲ့ကလတန်စီမံကိန်းဖြတ်တန်းရတဲ့ကြောမှာတကယ်မဟာဗျူဟာကြားတဲ့တက်မလို့ရဲ့စကန်တွေဖြစ်ပါတယ်လက်ရှိဒီဗျူဟာတစ်ခုရဲ့အနေထားကတစ်ဖက်နဲ့တစ်ဖက်ကကျွန်တော်အပြန်အလှန်ဒါဒီ try ဗျူဟာကနေပြီးတော့ဒီနှုံးမှုဗျူဟာဘက်ကိုကျွန်တော်လက်နက်ကြီးပြုတ်ကူပေးလို့ရတယ်ဗျူဟာတစ်ခုကကျွန်တော်နှစ်ဖက်လက်နက်ကြီးနှစ်ဖက်ကျွန်တော်အပြန်လည်းပြစ်ခတ်အကူအညီပေးနိုင်တဲ့အနေအထားတိစောက်ထားတာဖြစ်ပါတယ်။အဲ့မှာကျွန်တော်ထူးခြားချက်အနေနဲ့ဒီတက်မလို့ရဲ့ဒီပလောဝါမှာရှိတဲ့တက်မလို့ရဲ့ viewer နှစ်ခုလုံးကသူ့ရဲ့ဒီအမြင့်ဆုံးတောင်ပေါ်မှာသူတို့တည်ထားတယ်။အဲ့တော့ပြီးွားရင်ကျွန်တော်တို့တက်ကွင်းနေရှိတာပေါ့။အဲ့တော့အဲ့ဒီတက်ကွင်းနေရှိတယ်။လက်ရှိ A ဖွဲ့တွေက A ဘောင်းပြေတဲ့ဖွဲ့တွေကအင်အားအလုံးကြီးနဲ့တက်မလို့ရဲ့ viewer တွေကိုသူတို့ထိုးစစ်ဆင်တိုက်တယ်။တက်မလို့ရဲ့ viewer မရောက်ခင်အဲ့တော့ viewer ရဲ့ကုန်းရဲ့ဘေးနားမှာဆိုရင်တက်မလို့ရဲ့ဒီကျွန်တော်တို့ကာကင်းနေရှိတာပေါ့။အဲ့တော့ကာကင်းနေချင်အောင်သူတို့မသိနိုင်ပါဘူး။လက်ရှိကတော့ကျွန်တော်တို့ကိုယ့်ရဲ့တိတိတိုက်ပွဲတွေပြင်းထန်နေစေဖြစ်ပါတယ်။အဲ့မှာတက်မလို့ကလက်ရှိကျွန်တော်တို့ဒါသူတို့အော်တိုဘာ29ပေါ့လေရှမ်းမြောက်ဒေသမှာဖြစ်ခဲ့တဲ့အော်တိုဘာ29မတိုင်မီကာလာတွေကနေစပြီးတော့အဲ့ဒီရှေးကာလာတွေကနေစပြီးတော့တက်မလို့ကအဲ့ဒီ viewer နှစ်ခုမှဆိုရင်ကျွန်တော်တို့လက်နက်ခဲရန်လက်နက်ကြီးတွေအထိုင်ထားတယ်လက်နက်ခဲရန်တွေကျွန်တော်ဖြည့်ထားတယ်ပြီးတော့လူအင်အားလက်နက်ရိတ်ခါအားလုံးဖြည့်ထားတဲ့နေရာဖြစ်တယ်ဒါကြောင့်ဒါ A ဖွဲ့တွေကအင်အားလုံးရင်းနဲ့ဒါကိုယ့်ရဲ့တိတိထိုးစစ်ဆင်တော့လည်းပဲလုံးဝစခန်းကြာခြင်းမရှိပါဘူးအဲ့တော့အဲ့ဒီစခန်းကအဲ့ဒီစခန်းကိုကျွန်တော်တို့ကဒါ A ဖွဲ့ကဒီ viewer နှစ်ခုကို A ဖွဲ့ကရရှိသွားပြီဆိုရင်
အိန္ဒိယမြန်မာဒီအိန္ဒိယမြန်မာနှစ်နိုင်ငံတိစောက်နေတဲ့ကလတန်စီမံကိန်းမှာအေဖွဲ့ကဒါသူတို့ဒါပြောနိုင်ဆိုနိုင်ပြီပေါ့လူရဝင်တဲ့အနေအထားဖြစ်တာပေါ့အဲ့တော့အိန္ဒိယအစိုးရကလည်းဒီစီမံကိန်းပြုဖို့အတွက်အေဖွဲ့ကိုသူတို့ပြောရမယ်တက်မတော်ပြောရမယ်အော်လက်ရှိကတော့ကျွန်တော်တို့ဒီစကမ်းတွေကိုအေဖွဲ့ကမသိမ်းနိုင်ဘူးဆိုရင်တက်မတော်ပြောရတဲ့ကိုအေဖွဲ့ကမသိမ်းနိုင်ဘူးဆိုရင်သူတို့အဖွဲ့အနေအထားကဒါကျွန်တော်တို့ခိုးသား900နဲ့ဒါဓမြားတိုက်ပြီးတော့ဒါဓမြားတိုက်ပြီးတော့ရက်တည်နေရတဲ့အနေအထားပါပဲအဲ့တော့ဒါကတော့ကျွန်တော်တို့ဒီဘွားနှစ်ခုရဲ့အခြေအနေပါပဲအဲ့တော့တက်မတော်အနေနဲ့ကောဒီဘွားကိုအဆုံးရှုံးခံမလားဆိုရင်တော့ကျွန်တော်တို့ကတော့အဆုံးရှုံးခံမယ်လို့တော့ကျွန်တော်မထင်ဘူးဗျာ။ဘာကြောင့်လဲဆိုတော့ဒီဘွားတစ်ခုကျသွားပြီဆိုရင်တော့လက်ရှိတက်မတော်ခေါင်းဆောင်တွေဖြစ်တဲ့နာဆာကဥက္ခရာဒါတော်တော်လေးကိုတိတ်ခါကြမယ်အနေအထားပဲဗျာ။ဒုတိယအချက်ကတော့ကျွန်တော်တက်မတော်ရဲ့ဂုံတိတ်ခါ။တတိယအချက်ကတော့ဒီနိုင်ငံရဲ့ဂုံတိတ်ခါဒီပါကျွန်တော်တို့ကျနိုင်မယ်အနေအထားပါပဲ။ဟောတကယ်မဟာဘွားကျတဲ့ဘွားတစ်ခုဖြစ်တယ်။အဲ့တော့အဲ့ဘွားနဲ့ပတ်သက်ပြီးတော့ A ကလည်းသူ့ရရှိဖို့အတွက်အသေးတန်အင်အားကိုကျွန်တော်တို့ဒါထောင်ထဲချီပြီးတော့ဘွားကိုသူတို့ပတ်လဲဝင်တိုက်ကြ။ဒီနေ့ကလေးဆိုကိုယ့်ရဲ့ရှိနေပြီဘွားတစ်ခုလုံးဝင်တိုက်တာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ဒါပလဝါမှာဖြစ်နေတဲ့အနေထားပါအဲ့တော့အဲ့ဒီမှာကျွန်တော်တို့ဒါအချို့သောမီဒီယာတွေကသူတို့ရေးသားတာတွေ့ရပါတယ်တက်မတော်ရဲ့ view ပလဝါမြို့နယ်မှာရှိတဲ့တက်မတော်ရဲ့ view ဟာဖြစ်တဲ့ train ကြီးဟာ view ဟာနဲ့ train ကြီးဟာမှာရှိတဲ့တက်မတော်ရဲ့ view ဟာနဲ့ဒုံမှု view ဟာကိုသူတို့တိမ့်ပတ်ပြီးလို့သူတို့ကြွေးကြော်နေတာတွေ့ရပါတယ်ဒါကဒီသတင်းကကျွန်တော်တို့လုံးဝမှတ်ကန်ခြင်းမရှိပါဘူးလုံးဝမှတ်ကန်ခြင်းမရှိပါဘူးဒီ scan ကို A ဘွဲက A ဘူးပေါင်းပြည်တဲ့ဘွဲတွေက scan ကိုထိုးစစ်ဆင်နေတာကိုယ့်ရဲ့တီဖြစ်နေပါပြီတက်မတော်ကလည်းဒီ scan မကြဖို့တနည်းအားဖြင့်နောက်တစ်တင်ရောက်ကျွန်တော်ဒီစကမ်းမှာရှိတဲ့တက်မတော်သားတွေလူဆွမ်းအရင်မြင်မဆုံးရှုံးမှုအတွက်တက်မတော်ကလည်းကျွန်တော်ဒီလက်နက်ကြီးပြစ်ကူလေးချောင်းပြစ်ကူတွေနဲ့တောက်လျှောက်ကိုရှင်းလင်းနေစေဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့တိတိရှိသွားပြီပါကျွန်တော်ဒါတကယ်မြန်မာနိုင်ငံမှာတကယ်ဒါတကယ်ကျွန်တော်တို့ဒါနောက်ချိန်မှာဒါတမိုင်းရေးထိုးမဲ့တမိုင်းရေးထိုးမဲ့နောက်လာနောက်သားတွေအတွက်ဒါဂုံရွားမဲ့တိုက်ပွဲတစ်ခုဖြစ်တာပေါ့အဲ့တော့တမိုင်းဆိုတာကနိုင်တဲ့လူတွေပဲရေးထိုးလို့ရတာဗျအဲ့တော့တမိုင်းတိုင်းမှာနိုင်တဲ့လူတွေကပဲတမိုင်းကိုရေးထိုးတာရှုံးတဲ့လူတွေကဒီတမိုင်းကိုကြည့်ပြီးတော့သူတင်ကန်းစာပဲယူလို့ရတာဗျအဲ့တော့ကျွန်တော်တို့ဒီ viewer တစ်ခုနဲ့ပတ်သက်ပြီးတော့တက်မတော်အနေနဲ့ဘလို့တမိုင်းအတက်တွေရေးထိုးနိုင်မလဲဒါမှမဟုတ် AR ပဲတမိုင်းအတက်ကိုရေးထိုးနိုင်မလားတက်မတော်ကပဲတမိုင်းအတက်ကိုရေးထိုးနိုင်မလားဆိုတော့ကျွန်တော်တို့ဆက်ပြီးစောင့်ကြရမှာဖြစ်ပါတယ်ပလောင်းမှာရှိတဲ့တက်မတော်ရဲ့ viewer နှစ်ခုကို AR တိုက်တာဒီကနေ့ဆို6ရက်တိတိရှိနေပါပြီအဲ့တော့ကျွန်တော်တို့ကတော့ဒီရက်မှလက်ရှိ6ရက်တိတောင်ဒါတက်မတော်ကဒါရိုးရိုးချော်ချော်တိုက်ခိုက်နေနေဆိုတော့ဒီစကန်ကြောက်ဖို့ကတော်တော်လေးကိုဒါခဲရင်သွားမယ်အနေထားပါပဲအဲ့တော့ဒီစကန်ကလည်းကျွန်တော်တို့ဒီပလောင်းရဲ့ပလောင်းမြေကျောင်းမှာတကက်မဟာ viewer ကြားတဲ့နေရာမှာတရှိပါတယ်ဒီ viewer ကြားခဲ့ရင်တော့ A ဖွဲ့ကကျွန်တော်တို့ချင်းမှာရှိတဲ့ချင်းလက်နက်ကိုင်အဖွဲ့တွေနဲ့ပြီးသွားရင်ဒါချိတ်ဆက်နိုင်တဲ့အနေအထားဖြစ်ပြီးပြီးရင်ကျွန်တော်တို့ပလောင်ဝမြေအထက်ပိုင်းကိုကလနာမြေရဲ့အထက်ပိုင်းကို A ဖွဲ့ကဒါကျွန်တော်တို့မဟာပြူကကြကြလှုပ်ရှားနိုင်ပြီးတော့ချင်းလက်နက်ကိုင်အဖွဲ့တွေနဲ့လည်းဒါတို့ပူးပေါင်းပြီးတော့သူတို့ရဲ့လက်နက်ကိုင်လမ်းစဉ်ပေါ့ဗျာသူတို့ခေါ်တဲ့လက်နက်ကိုင်လမ်းစဉ်ကိုသူတို့ဟန်ချက်ညီညီနဲ့ဒါလက်ပတ်နိုင်မှာဖြစ်ပါတယ်တက်မတော်ကပလောင်ဝမှာဒီအခြေအနေကိုသိလို့ပလောင်ဝမှာတက်မတော်ရဲ့ viewer တွေကိုအင်အားအလုံးကြီးနဲ့ဖြည့်တင်းထားသလိုပဲလူလက်နက်ခိုင်ရိတ်ခါစေဝါတွေကိုအားလုံးကိုလည်းကျွန်တော်ဖြည့်တင်းထားစေဖြစ်ပါတယ်စိတ်ပူပါမယ်အနေထားတော့လက်တလောတော့မရှိသေးဘူးလို့ကျွန်တော်တို့ကနေဦးသိရပါမှာဆိုရင်မြို့ချင်းပြည်နယ်ရဲ့မြို့ထဲမှာရှိတဲ့ဒီတက်မတော်ရဲ့အထိုင်စကန်တွေ viewer တွေကိုပဲသူတို့အင်အားလုံးကြီးနဲ့ထိုးစစ်ဆေးတိုက်ခတ်ခဲ့ပါတယ်အဲ့ဒီဖြစ်စဉ်မှာတက်မတော်စကန်တွေမကြဆုံးခဲ့တယ်လို့ပဲတက်မတော်သားတွေထိခိုက်ဒဏ်ရာရရှိမှုအလုံးနဲ့ခဲ့ပါတယ်အလုံးနဲ့တဲ့ပြီးရင်တက်မတော်ရဲ့လှုပ်ရှားနိုင်တဲ့လမ်းကြောင်းတွေကိုသူတို့ဖျက်တော့ပါတယ်အဲ့လိုဖျက်တော့တဲ့ခါမှာတက်မတော်ကလေးချောင်းပြစ်ကူလက်နက်ကြီးပြစ်ကူတွေနဲ့စကန်တွေတစ်ခုပြီးတစ်ခုချင်းလက်နက်ကိုင်ဖွဲ့တွေရဲ့စကန်တွေတစ်ခုပြီးတစ်ခုတိုက်ပိုက်ရရှိခဲ့တာတွေရှိခဲ့ပါတယ်ထို့နောက်လက်ရှိအနေအထားမှာဆိုရင်တော့ဒီချစ်တဲ့နိုင်ငံအဖွဲ့တွေကမဟာဗျူဟာပြောင်းသွားပါတယ်ပြောင်းသွားတာကမြို့အနီးမှာရှိတဲ့တက်မတော်ရဲ့စကန်တွေကိုတွားရောက်မတိုက်ခတ်ဘဲနဲ့အိန္ဒိယမြန်မာနယ်စပ်အပအဝင်ကျွန်နယ်စပ်တကြောမှာရှိတဲ့အစုံအပြားမှာရှိတဲ့တက်မတော်ရဲ့စကန်တွေကိုသူတို့အင်အားအလုံးကြီးနဲ့တိမ့်ပိုက်တဲ့အနေအထားတွေတွေ့ရပါတယ်ဒါကြောင့်မလို့သူတို့ရဲ့ဒီတိုက်ခိုက်တဲ့ဒီနိုဝင်ဘာလအတွင်းမှာချစ်တဲ့နိုင်ငံအဖွဲ့တွေတိမ့်ပိုက်ရရှိခဲ့တဲ့တက်မတော်စကန်တွေကိုကြည့်မယ်ဆိုရင်အိန္ဒိယမြန်မာနယ်စပ်မှာရှိတဲ့အင်အားနဲ့တဲ့တက်မတော်စကန်တွေပြီးသွားရင်ကျွန်တော်တို့ချင်းပြည်နယ်မှာရှိတဲ့မြို့နယ်အစုံဆုံးနေရာတွေမှာရှိတဲ့တက်မတော်ရဲ့စကန်တွေကိုသူတို့တွေဝင်ရောက်တိုက်ခိုက်တိမ့်ပိုက်နေတဲ့အနေအထားတွေတွေ့ရပါတယ်ဒါတော့ကျွန်တော်တို့ဒီနိုဝင်ဘာလအတွင်းမှာတက်မတော်စကန်တွေဆုံးရှုံးလိုက်ရတဲ့အနေအထားကိုတင်ပြပေးတာဖြစ်ပါတယ်